FM ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်။ရှင် FM ရဲ့တရားချစ်ခင်သူတော်စင်များအနေနဲ့ဆရာတော်ဓမ္မဒုတာဒေါက်တာရှင်စီကိနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစီတစောင်းအပိုင်း59တရားတော်ကိုနာကြားရတော်မှာဖြစ်ပါလေရှင်။ဘဝဖြောင့်ချောင်းတစီတစောင်းအနေနဲ့ပြောခဲ့တာလေ။ပြောစရာတွေကတော့အများကြီးပါလေတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုပြောပြောလာတာငယ်တုန်းကအကြောင်းလေးတွေပြောလာတော့ငယ်တုန်းကကိုကိုတိုင်းတွေ့ခဲ့ကြုံခဲ့ပြီးတော့ကိုကိုတိုင်းကိုအတွေ့ကြုံတဲ့ကိုဘဝဖြောင်းအောင်သွားခဲ့ရတာကတစ်မျိုးပတ်ဝန်းကျင်ကိုကြည့်ပတ်ဝန်းကျင်ကပြတဲ့အတွေ့ကြုံတွေကိုမြင်ယုံနဲ့ပဲနားလည်ခဲ့ပြီးတော့ဘဝဖြောင်းလာတာကတစ်မျိုးပေါ့မှန်ပါသေးတယ်ခုနှစ်တန်းရှစ်တန်းပေါ့လေခုနှစ်တန်းရှစ်တန်းအရွယ်မှာညနေဆောင်ကြတော့ရံဖြစ်ကြလို့တဲ့ရံဖြစ်ကြလို့တဲ့ဆိုလို့ဘာလို့များရံဖြစ်ကြတာတော့ဘလို့ဖြစ်ကြတာတော့အဘစီရောက်နေပြီတဲ့အဲငယ်တုန်းကကလေးတွေးနဲ့ပြောရင်အဘအမိန်ချတော့မှာရန်ဖြစ်တဲ့နေရာရှိတယ်အဘဆိုတာကိုလည်းပြောစရာရှိတယ်အဘဆိုတာကဖုံဖုံတို့ဇဂိုင်းသောတာပန်ရက်ထဲကဖုံဖုံတို့အဖိုးအဖွားတွေနေခဲ့တဲ့ဖုံဖုံတို့အမျိုးရဲ့အထဲမှာတော့အမျိုးကိုဥဆောင်နေတဲ့လူလို့ပြောရမှာပေါ့စီဝါဥစ္စာလည်းရှိအကြံဉာဏ်လည်းကောင်းအသိဉာဏ်လည်းရှိတော့သူကဥဆောင်နေတယ်သူဒါကိုအဘလိုပဲတလိုပဲပြောပြခေါ်ထားအဘလိုပဲသိထားမှာရံဖြစ်ကြတာကိုအဘကဆုံးဖြတ်မလို့ဆိုတော့ဘလို့ရံဖြစ်တာတော့လို့ကိုကလိုက်ကြည့်တော့ကြောင်းပြန်ညာကိုကရှစ်တန်းအကိုတွေရှိတယ်အဓိကကတော့ကိုမြဟန်တို့ကိုဝင်းမောင်တို့ထဲပေါ်လေကိုမျိုးတန်းတို့ကိုဝင်းဆောင်တို့ပါသူတို့ကကြောင်းပြန်ညကြောင်းပြန်လာတဲ့အချိန်မှာဖုံဖုံတို့သောတာပန်ရက်နဲ့ဟိုဘက်ထုံးမှုရက်နဲ့ကြားထဲမှာကင်းမော်ဆိုတာရှိတယ်တတိဥကိုကြီးကထိုင်ကုန်းလေးပါလေလက်အုပ်ပြီးတော့အိုင်နာထိုင်ညပြုကြကြောင်းသွန်ကြောင်းပြန်လေးထိုင်ညဈေးသွန်ဈေးပြန်လေးထိုင်ညအဲ့ဒီကင်းမော်မှာရံဖြစ်တာလေရံဖြစ်တာကရန်ဖြစ်တာရိုးရိုးပဲလို့ပြောလို့ရတယ်အဲ့လိုရိုးရိုးတော့မဟုတ်ဒီရန်ဖြစ်တဲ့တဲမှာပါတာအကြောင်းဆိုင်တာကကိုဝင်းမောင်ကိုမြဟန်ကိုအကိုတွေပါအဲ့သူတို့တွေကပြန်လာရင်ဘေးတစ်စိမ့်နဲ့ရန်ဖြစ်တယ်ရန်ဖြစ်တော့ဖြစ်သွားပုံကတလုံးကြောင်းသွားတဲ့ကြောင်းသားတငယ်ချင်းချင်းတူတူပဲပေါ့ရန်ဖြစ်ကြတာရန်ဖြစ်ကြတော့ကိုဝင်းမောင်နဲ့ကိုမြဟန်နဲ့ကညီကိုတဝန်းခွဲဖုံမုံတို့နဲ့ညီကိုတဝန်းခွဲဟိုဘက်တယောက်နဲ့ရံဖြစ်တယ်တဆင့်ပြန်ကြရတာပေါ့ရံဖြစ်တဲ့ဘွယ်မှာဟိုဘက်ကလူနဲ့ဒီဘက်ကနေမှာကိုမြဟန်ကဝင်ထိုးပြီးတယ်ညီကိုဒီဘက်ကကိုဝင်းမောင်ကဝင်ထိုးမပြီးကိုညီကိုတွေနဲ့သူများနဲ့ဖြစ်တဲ့နေရာမှာကိုမြဟန်ကြီးကဝင်ထိုးပေးတယ်ကုပြီးတော့ကိုဝင်းမောင်ကဝင်ထိုးမပေးဘူးအဲ့ဒါရောက်လာတော့ဆုံးဖြတ်ချက်ချဖမိုးကတော့ကိုစိတ်နဲ့ကိုတွေးတာပေါ့ငယ်ကလေးကရံမဖြစ်ချင်ဘူးရံဖြစ်ရမှကြောက်တယ်ရံမဖြစ်ချင်မင်းနဲ့ဖြစ်ရတဲ့အခါမှာမဖြစ်အောင်ထိန်းလို့ဖြစ်ရတော့မယ်ဆိုရင်တော့လေကိုကဥအောင်ဖြစ်တာပြောခဲ့ဘူးပြီအခုဒီရံဖြစ်တာကြတော့ဆုံးဖြတ်သူများနဲ့ရံဖြစ်တဲ့အခါမှာကိုညီကူမောင်နှမတွေဘက်ကဝင်မထိုးတဲ့ကိုဝင်းမောင်သုံးချက်ရိုက်တယ်ဝင်ထိုးတဲ့ကိုမြတ်ဟန်ကို၅ချက်ဆုချခုခေတ်နဲ့တော့၅ချက်ဆိုတာရည်စရာနေမှာဒါမှမဟုတ်ဟိုတုန်းကမိုးဟင်းကားတပွဲ10ပြား15ပြားခေတ်
ငါးချက်ဆိုတာတုံတန်ပတ်ဆံမို့အထုတ်လိုက်ကလေးတွေအတွက်ကတော့ထုတ်လိုက်ဒါမြင့်ဒီဆုံးဖြတ်ချက်ဟာမှားလားမှန်လားကိုဆိုရင်အဲ့လိုဆုံးဖြတ်မှာလားလို့စိတ်ထဲမှာပေါ်လာကိုကရန်ဖြစ်တာမကြိုက်တယ်လို့ရန်ဖြစ်ပြီဖြစ်ပြန်တော့လည်းပဲရန်ဖြစ်တယ်ဆိုရင်ဒဇိန်းနဲ့ကိုအမျိုးနဲ့ဖြစ်တယ်ဟုတ်တယ်နောက်တစ်ဆင့်တက်သွားတာကကိုအမျိုးသူများနဲ့ရန်ဖြစ်တဲ့အခါဝင်းမကူတဲ့သူရဲ့ဝင်းကူတဲ့သူရဲ့လို့နှစ်ခုသွားတွေ့ရတော့ဒီဆုံးဖြတ်ချက်ကြီးကကိုအမျိုးနဲ့သူများနဲ့ရန်ဖြစ်တဲ့အခါမှာဝင်းကူတဲ့သူကိုငါးချက်ပေးပြီးတော့ဆုချပြီးတော့ဝင်းမကူတဲ့သူကိုသုံးချက်ရိုက်တယ်ဆိုတော့ကလေးတွေတွေးမရဒါရန်ဖြစ်တာကိုအားပေးတာလားဘုံမလို့ဘုရားရှင်ကိုတော်မြတ်ကြီးအလောင်းတော်ဘုရားပါရမီတွေဖြည့်ခဲ့ကြတာဗုဒ္ဓဘာသာဝင်တိုင်းသိသားပဲဒါနသီလနှိက္ခမပညာဝိရိယခန္ဒီသစ္စာအဋ္ဌိဌမေတ္တာဥပေက္ခာယေလို့ပါရမီ7ပါးဖြည့်အဲ့ဒီပါရမီ7ပါးကိုနည်းနည်းလေးတရားပဲ့လဲနီးလာတရားနယ်ပဲ့ဘုသူတ္တတွေလည်းရှိလာတော့ပါရမီ7ပါးရှိတယ်ဖယားဇတ်တော်တွေဖတ်ကြည့်တယ်ဖယားဇတ်တော်တွေနားလည်လာတယ်ဖယားဖြစ်အောင်လို့သီးခံရသလားခန္ဒီပါရမီဖြည့်တော့သီးခံရတယ်ဖျားဖြစ်အောင်လူအတန်းရဒါနပါရမီဖြည့်ရလားဖြည့်ရလေသီလစောင့်ရလားစောင့်ရတယ်ပါရမီ7ပါးအကုန်ဖြည့်ရတယ်ဖုံမုံအတိဖုံမုံအတွေးလေးနဲ့တွေးကြည့်တော့ဖျားလောက်ဟန်ဖျားမဖြစ်ခင်သီးခံသလားဒါလေးစဉ်းစားမိသီးခံတဲ့အခါသီးခံတယ်သီးမခံတဲ့အခါသီးမခံဘူးလို့ပြောရမှာခန္ဒီဝါဒီဇက်လိုမျိုးတရားတော်အနေနဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကသီးခံတဲ့ပါရမီကိုအဓိကထားဖြည့်တဲ့အခါအသင်ယတိတိဘာဝတိရှိတယ်ခန္ဒီဝါတိရှိတယ်သီးခံတဲ့အယူဝါဒရှိတယ်။ဒါသီးခံနေတာတန်ခါခံနေတာသိအောင်ဆိုပလက်ကြီးလန်ခိုင်းပြီးရှင်မင်းကလက်တွေတချောင်းချင်းဖြတ်လက်ညှိုးလေးတွေလက်ချောင်းလေးတွေအကုန်ဖြတ်လက်ကောက်ဝတ်တွေဖြတ်နောက်ဆုံးပေါင်ရင်းထိဖြတ်ခြေထောက်တွေရောလက်မောင်းရင်းထိဖြတ်ဘာမှမအော်မတွန်းဒါသီးခံအဲ့လိုဆိုရင်ဖယားကအဲ့လိုဖယားလောင်းကအဲ့လိုပဲသီးခံရတော့မှာလားကိုရောဖယားလောင်းစိတ်မျိုးမွေးရင်သီးခံရမှာလားဆိုပြန်တော့မဟုတ်တာသတ္တုသားပညာရှိရှင်မင်းကရှင်မင်းသားလို့မွေးစားသူ့တတ်မဲ့ခြင်းပလက်လန်ခိုင်းပြီးဓာတ်နဲ့ခုတ်တာတော့မဟုတ်ဘူးဘေးကနေမတိမတာတတ်တာတော့သူ့အသိမခံဘူးဒီဖျားလုံးကသီးမခံပါလားပေါ့ကလေးလေးနဲ့တည်ဒါပေမဲ့နောက်ပိုင်းတော့နားလေလာတာကမဟုတ်တဲ့ဘဝတုန်းကပညာပါရမီဖြည့်တာပညာရှိတဲ့သူဟာအလားတက်အချီနီအသက်ကိုအသိမခံခန္ဒီပါရမီဖြည့်တဲ့သူဟာကိုယ်ပါရမီပြည့်ဖို့အရေးကြီးတာအသက်ပဓာနာမကြောက်ဆိုဘတော့ဒါနပါရမီဖြည့်နေတဲ့အခါမှာသူမေတ္တာရှင်အသေးကပဲစစဝတ္တန္တရာမင်းကြီးပဲစစလှူဖို့ပဲအဓိကကြတယ်ဒီပါရမီပြည့်ဖို့သူလုပ်တဲ့ဒီဒါနဆိုလေဒါနဖြစ်နေဖို့ပဲသီးခန္ဓာပါလားမပါလားပညာဉာဏ်ပါလားမပါလားဒါတွေကတော့ပါမှာပဲလေသူတော်ကောင်းတွေရဲ့စိတ်တက်ပါရမီဆိုလို့တော့ပါမှာပေါ့ဒါပေမဲ့ဘလောက်အားကောင်းတယ်လေဘသူကဗရာဏပြတယ်လေဒါနပါရမီဖြည့်တဲ့အခါမှာဒါနကဗရာဏကြတာတိလပါရမီဖြည့်တဲ့အခါမှာတိလအဗရာဏကြတာလှူဖို့အဓိကမဟုတ်တော့သူကတိလလုံဖို့ပဲခဏီပါရမီဖြည့်တဲ့အခါမှာဘာသေးတာတွေမသေးတာတွေကျန်တာတွေခေါင်းထဲမရှိဘူးသူသီးခံဖို့ပဲပညာပါရမီဖြည့်တဲ့အခါကြတာပညာဉာဏ်နဲ့ပဲလှုပ်သွားတယ်ငြိမ်းခံရမှာလားလှုပ်ရှားရမှာလားအဲ့လိုမဟုတ်တော့ငယ်ကလေးကကိုသိတဲ့လောက်နေကလေးကအဲ့တလောက်ကလေးအတွေ့အကြုံလေးနဲ့တိလာတော့ငါကရောဘလို့နေမလဲစဉ်းစားတာပေါ့ငါကဘသူဘာပြောပြောငြိမ်းခံနေခံဒီပဲနေရမှာလားရှိတာတွေအကုန်လူတဲ့သူပဲလောက်ရမှာလားဓမ္မမောရင်တိလာပဲတံပိုးထားပြီးနေရမှာကျန်တာကယူမဆိုင်ပဲနေရမှာလားပညာဉာဏ်နဲ့ပဲနေရတကအတုံးချမှာလား
ဒါလေးစဉ်းစားမိလားခက်တော့လေခက်ပါတယ်လေဖမိုးအနေနဲ့ပြောရင်အားရင်စိတ်ကဒါလေးပဲစဉ်းစားနေတာလားဒါလေးပဲတွေးနေတာလားလို့မေးဟုတ်တယ်လို့ပဲဖြေရမှာကိုမစဉ်းစားလည်းပေါ်နေတာကိုမတွေးလည်းပေါ်နေတာဒါလေးကဘလောက်ထိစိတ်ထဲကမြန်စဉ်းစားမိလာတယ်လဲဆိုရင်တဖြည်းဖြည်းနဲ့စဉ်းစားမိလာတာဖျားဖြစ်သွားတယ်ဆိုတာသူ့အချီနေအချင်းငါပေါ်ကြည့်ပြီး10မျိုးလုံးနေတတ်တဲ့ပုံကူမြတ်ကြီးပဲပါရမီဖြည့်စင်တော့ကတော့တဘဝတစ်ခါဒီစိတ်အာတံမိတာပဲဖြစ်တဘဝတစ်ခါဒီစိတ်အာတံမိတာပဲဖြစ်တာ10ဘာလုံးပြည့်သွားတယ်ဆိုတဲ့ဖျားဖြစ်တဲ့အချိန်ကြတော့ဒီတဘဝထဲမှာကို10ဘာလုံးပြည့်အောင်နေနိုင်ဖျားဖြစ်သွားပြီပဲပြောကြစို့လေဖျားဖြစ်လူဖြစ်ခင်ပဲပြောကြစို့ဓမ္မမဟုတ်ရင်သိတ္တတမင်းသားဘဝပဲပြောကြတိခံစရာရှိရင်တိခံမှာပဲလူစရာရှိရင်လူမှာပဲသီလနဲ့ရှိမှာပညာနဲ့လည်းဆုံးဖြတ်မှာအဲ့ဒါလေးတော့တွေးပြီးတော့သဘောကျတာဖျားလုံးကြည်ညိုတာပါဖျားလုံးဖြစ်ချင်တာရဲ့လို့တော့မဟုတ်သေးပါကုကုတိုင်းရောခဏတနေ့တည်းမှာအဲ့ဒီ10မျိုးလုံးဖြစ်လို့မရဘူးလားတမျိုးတည်းပဲကိုကဇွအတင်းဒါတစ်ခုမှဒါတစ်ခုလို့ကင်ထားရင်ဖျားမဖြစ်သေးတဲ့ဖျားလောင်းလို့ပဲဖြစ်အောင်မှာပေါ့မပြည့်စုံသေးဘူးပေါ့ဒါမှမဟုတ်ရင်မိမိကဒီတဘဝတခန္ဓာနဲ့ပဲနိဗ္ဗာန်ရောက်ချင်တယ်ဆိုရင်ဒီ10မျိုးလုံးဖြည့်နိုင်ရမှာတည်တည်ချာချာတွေးကြည့်စဉ်းစားကြည့်ပြီးတော့တွေးတဲ့ကြုံတဲ့ပုံမှာနေထိုင်ကြည့်လာဒီလူနဲ့တွေ့တော့သီးခံရမယ်လူနဲ့တွေ့ရင်သီးခံလိုက်ရုံဟိုလူနဲ့တွေ့တော့လူစရာကူစရာရှိရင်လူလိုက်ကူလိုက်ရုံဟိုလူနဲ့တွေ့တော့အသိဉာဏ်ပြောပေးစရာရှိရင်ပညာဉာဏ်လေးပြောပေးလိုက်ဟိုလူနဲ့တွေ့တော့ဝရိယတွန်းပေးစရာရှိရင်ဝရိယလေးနဲ့လှုပ်လိုက်ဟိုသူနဲ့တွေ့တော့မေတ္တာထားစရာရှိရင်မေတ္တာထားလိုက်ရုံအိုးအဲ့ဒါလိုလေးများနေနေနေကြည့်လိုက်ရင်အရသာရှိလိုက်တာကိုယ်စိတ်ထဲမှာကိုကပါရမီ10မျိုးလုံးမပြည့်သေးဘူးဒါပေမဲ့နေဘူးကြည့်လာနေဘူးကြည်ရင်ကြည်ရင်လည်းနေတတ်လာတယ်။အဲ့ဒါလေးကိုကိုကအဲ့ဒီအတိုင်းလေးနည်းနည်းချင်းနည်းနည်းချင်းနေလာတော့ဘဝမကောက်တော့ဘူးလေ။နည်းနည်းဖြောင်းလာတာပေါ့။တချို့ကသီးခံဆိုဘာဖြစ်ဖြစ်သီးခံဘာသူဘာပြောပြောသီးခံဘာသူဘာပြောပြောသီးခံဆိုဒါကြီးကပါရမီတစ်ခုအနေနဲ့ဟုတ်ပြီမဲ့ပြည့်စုံတဲ့အကျင့်မဟုတ်ဘူးလေ။ပညာဉာဏ်ကြတော့သီးခံလာဆိုတော့ပညာဉာဏ်ဆုံးဖြတ်ရမယ့်အချိန်ကြရင်သီခန္ဓာလာမှာမဟုတ်ခန္ဓာနဲ့ဆုံးဖြတ်မယ့်အချိန်နေကြရင်ပညာဉာဏ်နဲ့လောက်တာမျိုးလာမှာသူ့နေရာနဲ့သူ့နေရာနဲ့သူဒကန္တာဆိုအဲ့ဒီကျတော့ကိုယ်စိတ်နဲ့ကိုယ်စိတ်မှာကိုယ်ကသူတော်ကောင်းတက်တီကဒကန္တာစီဒကန္တာစီလောက်နေတယ်လို့ကိုယ်လောက်ရက်တီကလည်းဒီလူနဲ့ဆက်ဆံဒါနဲ့ဆက်ဆံဟိုလူနဲ့ဆက်ဆံရင်ဒါနဲ့ဆက်ဖုံမှုတော့ဖုံမှုတော့အလုံးပေါ်မှာတပြေးတဲ့စိတ်ထားတယ်မြတ်တာထိုင်ရင်လည်းတပြည်တယ်ကရုဏာထိုင်ရင်လည်းတပြည်တယ်မုဒိတာထိုင်ရင်လည်းတပြည်တယ်ဥပေက္ခထိုင်ရင်လည်းတပြည်တယ်ဒါပေမဲ့မြတ်တာထားတဲ့ပုဂ္ဂိုလ်နဲ့ကရုဏာထားတဲ့ပုဂ္ဂိုလ်ကကွာသွားတယ်အဲ့ဒါလိုပဲပါရမီ10ပါးမိမိတို့ကြိုးစားဖြည့်တဲ့အခါမှာလည်းပဲအဲ့လိုလေးကွာသွားတယ်အိုးတခါတလေကြတော့ခန္ဒီကွာဒီခန္ဒီပါရမီဖြည့်နေတဲ့ဇတ်တော်တွေကြည့်ပြီးအရသာရှိလိုက်တာစိတ်ကူးနဲ့သီးခံရအောင်တခါတလေကြတော့ပညာဉာဏ်ပညာဉာဏ်ရှိတဲ့ပုဂ္ဂိုလ်မြတ်ကြီးတွေဆိုပါစို့မဟောတရားတို့လိုပညာဉာဏ်ပညာဉာဏ်တော့မတူဘူးကွဇတ်တော်ကြီးဆယ်ဘွဲ့မှာပညာပါရမီဖြည့်တာမဟောတရားလည်းဖြည့်တာဝိတုဒ္ဓါလည်းဖြည့်မဟောတရားကအများချစ်ခင်ပြီးတော့ဆုံးဖြတ်တယ်လူပြောပြောရင်သီးမခံဘူးပြန်ဆော့ဝိတုဒ္ဓါပါရမီဖြည့်တာကြတော့အကုန်သီးခံတယ်ပုံနကကမြင်းမီဆွဲပြီးတောင်စဉ်ခုနှစ်ထပ်တိုက်လဲသီးခံတယ်သူ့ပညာဉာဏ်တိရတိခန်နဲ့ပညာဉာဏ်လည်းရှိတယ်နောက်ဆုံးသူများမှန်မှန်သိလို့တောင်းပန်ဖမိုးကတော့ကြိုက်တာကအဲ့ဒီဝိတုဒ္ဓပညာမျိုးဝိတုဒ္ဓပညာပါရမီဖြည့်တာမျိုးပို့ကြိုက်ပါတယ်ဒါပေမဲ့တခါတလေကြတော့လည်းမဟုတ်တထာလူကလည်းရှိရတယ်မဟုတ်တထာမင်းသားရှင်မင်းကမွေးစားတော့မင်းသားပေါ့မဟုတ်တထာမင်းသားပြောတဲ့စကားတခွန်တအားကောင်းတရတဘာမင်းနေကိုဟိုမှာတတ်တော့မယ်ဆိုပြီးတော့ဖန်ချုပ်ထားတဲ့အခါသူဝင်းကူတာလေကဲကျွေးကြော်တဲ့စကားရှိတယ်။ငါ့လိုပုံကုမျိုးရှိရနေငါအမျိုးတွေဒုက္ခရောက်တရားတစ်ပါးမင်းတွေဒုက္ခရောက်လို့ဘယ်ဖြစ်မလဲ။ဒါပညာဉာဏ်ရဲ့အရာ။ဒီပါတိခါလိုက်ပါတော့ဆိုအကုန်သေးကုန်ပြီပေါ့
哦，哎你妈的，这皮皮呢对啦，把路线撇掉，过没有那个，我偷的都，俺家输钱了，我们偷被业绩的都，东家也打的，这边路呢多线撇的都，俺家也的。地铁嘛，咱来个都要。等我今年这边路的那段羊皮的没有我的呀。都我问古比偷的路我的呀，问么古外业绩的路我的呀。这江南一月嘛，等我今年我对么看门的羊皮路，我这呀。问么古外业绩路，东家也看呀。我也比偷路我家出去看。哦，爱的路从片回来的，我给这个先把片铺也记得。片来别娘娘洗笔的给我没有把爸爸也记得。先把片往大伯也记得。没压的不去那个。片来压笔出去。给我没有过的一卡。过在过的一卡。过来俺过的一卡。过路没有过的一卡。我给你也不蒙路嘛，俺路西啊，路基里个，来对对比给他的哦，就我压给了。俺的阿弟的对来古不话个，奶奶飘飘拿的，后头拍个把那一边那边要拿了，培养龙来对你压的，培养龙老大的，免你压的，培养龙也随他的，明晚天天对你压的，不老压他起来的。他那么不玩的苦漂没出来，没把不玩的欧洲木玩嘞，西门看鬼木玩嘞，谁谁用别那边木玩嘞，也记得喽。啥的比的拍家不玩嘞，也记得。这个啥啥钱喽？这路送票去吃的，我来看你嘛，来看你嘛。这个第二年的伢那说，哦，这路完了，收不着。奶奶奶奶，民官跑步，民官你接多少吧？不都来过没有？后边一年出现过一个没有吧？后边没有年出现过没有嘛？过没有吧？后边有年出现过有嘛？过没有吧？后边没有年出现过没有嘛？过没有吧？后边哪个年出现过哪个嘛？过没有吧？过哪个不都来嘛？也没撇破一记的，先撇六百几嘛啦，俺家就嘛啦。像骗人，东家也看嘛啦，俺家有嘛啦是吧？俺个人也不蒙着谁太嘛，俺的老弟看啥多嘞，骗多嘞。但咱不不蒙呀呀嘛，平阳龙都罗讲的罗把他们菜把骗的罗，过哟，地的不完嘛，为菜苗龙骗罗没有啦，这一天嘛，菜苗龙东罗没有啦罗，哎的地里的文兰文兰人那边，过不完的罗里飘渺飘渺拉的罗，天嘛嘞。他们不玩票务所的，每晚台湾水牛大年六点多嘛的也，抽马那边不业绩的路，啥的比的拍不来业绩的，过过台嘞，也熬油比票昂多那不业绩的，票昂多那的片，路也可以要奥面目的也那的，都多讲的，皮夹把子讲的哩。